အားလုံးပဲမင်္ဂလာပါခေတ်သစ်ကားယဝေးမှကြိုဆိုပါရစေကျွန်တော်ဒီနေ့တော့ Honda Fit ရှက်တဲ့ GP2 2022မော်ဒယ်ကားကောင်းလေးတစ်စီးရောင်းချပေးကြပါတယ်ခင်ဗျာ grade လေးကတော့ smart selection grade ဖြစ်ပါတယ်ကားလေးအရန်ကိုကောင်းပါတယ်ခင်ဗျာရုပ်ထွက်လဲ skirt pad လေးနဲ့အရောင်ကလည်း super black ကိုမှပြောင်ပြောင်လက်လက်လေးနဲ့ကားကောင်းကားတန်လေးပဲဖြစ်ပါတယ်နံပါတ်10လဲ4 and နံပါတ်မြင့်မဲ့ manly license ဖြစ်ပါမယ်ကားလေးလည်းအရန်ကိုကောင်းပါတယ်ခင်ဗျာ Honda Fit ကိုမှ grey မြင်းမြင်းနဲ့ကားကောင်းကားတန့်ရှာနေတဲ့လူတွေအတွက်တော့လုံးဝအဆင်ပြေမဲ့ကားလေးပဲဖြစ်ပါတယ်ကျွန်တော်ကားလေးရဲ့အပြင်ပိုင်းကိုအသေးစိတ်ရိုက်ပြပေးပါမယ်ခင်ဗျာကားလေးရဲ့အတွင်းခန်းကိုပြပေးပါမယ်အတွင်းခန်းကတော့ smart selection grade ဖြစ်တဲ့ပုံမှာ smart key ပါဝင်မယ်ကျွန်တော်တို့အတွင်းခန်းလဲကျွန်တော်တို့ဆရာတိုင်းကြိုးချုပ်တဲ့ volume control တွေ cruise control air con digital ဖြစ်မယ်အတွင်းခန်းလဲဒိုင်ကုန်လေသာ half လေသာဖြစ်သွားပါမယ်ခင်ဗျာအတွင်းခန်းလဲတော်တော်တန့်ပါတယ်လက်ဆက်မှုအားကောင်းပါတယ်ခင်ဗျာကျွန်တော်တို့ cruise control တွေ eco မှုတွေအကုန်ပါပါမယ်ကားလေးလဲတော်တော်တန့်ပါတယ်ခင်ဗျာအတွင်းငန်းလေးလုံးဝစိုက်ကပါလေးတွေဒီထိုင်ကုန်လေးတွေအကုန်လေသာဆအပေါက်ပြေးလုံးဝမရှိပါဘူးခင်ဗျာအတွင်းငန်းအရန်တက်ပါတယ်ကျွန်တော်တို့နောက်ခန်းလေးတော်တော်ကျေပါတယ်ကျွန်တော်တို့နောက်ခန်းခုံခောက်ပြီးသွားရင်လည်းဒီ Honda Fit ရှက်တဲ့ပစ္စည်းအများကြီးထည့်လို့ရတယ်နောက်ခန်းမှာလည်းကျွန်တော်တို့2012ဖြစ်တဲ့ပုံမှာခေါင်ခပ်ပက်လေးတွေပါမယ်နောက်ခန်းခေါင်းမီ၃လုံးဖြစ်သွားမယ်နောက်ခန်းထိုင်ကုန်တွေလည်းကျွန်တော်တို့လေသာတစ်ချမ်းနေနေပဲတော်တော်မိုက်ပါတယ်ခင်ဗျာကျွန်တော်တို့နောက်ကာဂိုစပေးကတော့ Honda Fit ရှက်တဲ့ကတော့ Honda Fit တွေထဲမှာပစ္စည်းများများတင်နေတဲ့လူတွေအတွက်လုံးဝအဆင်ပြေပါတယ်ခီးဝေးသွားမယ်သုံးမယ်ဆိုရင်ပစ္စည်းထည့်ရတဲ့နေရာလုံးဝအကျယ်ကြီးပါပဲကျွန်တော်တို့ပုံမှန် Honda Fit တွေထက်အများကြီးထည့်လို့ရပါတယ်ကျွန်တော်တို့ကားရဲ့နောက်ချမ်းဆိုလဲနောက်ဖင်နေဒေါင်နေလုံးဝအတိုက်ခိုက်လုံးဝမရှိထားပါဘူးနောက်ကန်နေလည်းလုံးဝချိုချက်အတိုက်ခိုက်လုံးဝမရှိပါဘူးခင်ဗျာဒါတော့ကားလေးရဲ့အင်ဂျင်ခန်းဖြစ်ပါတယ်အင်ဂျင်ခန်းကိုကျွန်တော်အသေးစိတ်လေးပြပေးပါမယ်ခင်ဗျာဒီကားလေးအင်ဂျင်ခန်းတော်တော်လှပါတယ်ကျွန်တော်တို့ဒါဟီတိုင်ဟီတန်းနှက်ကလေးတွေအစလုံးဝကို original အတိုင်းကြံရှိပါတယ်ဖြုတ်ထားခြင်းပြူထားခြင်းလုံးဝမရှိပါဘူးကျွန်တော်တို့ bonnet တွေဒီပါးချန်တွေခွာထားခြင်းလည်းလုံးဝမရှိပါဘူးခင်ဗျာကျွန်တော်တို့အင်ဂျင်ကလည်းလုံးဝကိုအတိုက်ခိုက်လုံးဝမရှိပါဘူးခင်ဗျာအင်ဂျင်ဂီယာလည်းလုံးဝကိုကောင်းပါတယ်အေရာလုံးဝမရှိပါဘူးကျွန်တော်ဒီကောင် Honda Fit ရှက်တဲ့ကတော့ IMA Hybrid ကဖြစ်တဲ့အပေါ်မှာ IMA Error တခြားကွန်ပျူတာပေါ်ဘိုင်းဆိုင်ရာ Error တွေတဲ့လုံးဝကိုတခုမှမရှိပါဘူးအကုန်စိတ်တိုင်းကျစစ်ဆေးပြီးဝယ်ယူနိုင်ပါတယ်ခင်ဗျာကျွန်တော်တို့ဒီကားလေးရဲ့ Grade ကတော့ကျွန်တော်တို့7C1 ဖြစ်တဲ့ပုံမှာ smart selection grade ဖြစ်မယ် gala code NH731 အမဲအောင်အမှန်ဖြစ်ပါတယ်ကျွန်တော်တို့ဒီကားလေးကိုဝယ်ယူခြင်းနဲ့ဆိုရင်တော့ဖြစ်ကျွန်တော်တို့ 56A105106 ချောင်းမှာရှိတဲ့ကျွန်တော်တို့ခေတ်သစ်ကားယောင်းဝယ်ယူသူလာရောက်ကြည့်ရှုပြီးစိတ်တိုင်းကျစမ်းသပ်မောင်းနှင်ပြီးဝယ်ယူနိုင်ပါတယ်ကြည့်ရှုအားပေးသူအားလုံးကျေးဇူးပါခင်ဗျာ